Hello, Aro Minglava. Tonda and General David Wagera General Dinero, Payboy La Conoyen, General Louis Tonda and Menoma, Piro Palim, like General Ting only the Sabi, Pure Mason, General Manea, Tenere, Kitika, Pobiaja, Yasu, and a sequin, and a sent Nagonjo, Muave Pitwaris, General Bagado, Maguida and Gangoma, no Charis, and Romania, General Agisa, Jerry Pia, Pidova, before Yago, a sequin, Piquiri, Yala, Colon Palmido. ကျွန်တော်တို့ကတော်လိုင်းရဲဝန်ကြီးကိုနှစ်ယောက်ဝတ်တက်ပြီးမှချိန်ဆွဲပြီးအရှင်းလက်မရှိတော့တက်ဖြတ်တဲ့ပြည်သူပိုင်းကျွန်တော်မနေ့ကညဆိုရင်ပြန်ကြည့်ပြီကျွန်တော်တို့စင်မကောင်းတာတွေပို့ပြီးတော့စိတ်ထဲမှာနာကြီးရတယ်ခေါင်းအဲ့ဒါကိုယ်ပဲကသာစောင့်မှန်းမရှိတစ်သိချင်းကိုပဲကစစ်တုံးပန်းနေဖမ်းပြီးပြီဆိုရင်အရေးကြီးလို့လောက်ရတာနဲ့နွေထွေးကျင်တာရတာနဲ့ဂျင်နီဘာကိုမှရှိအောင်ဖ
ြစ်နေရဆိုတော့ကမင်းတို့အလက်ရောက်ကမှမင်းတို့အိမ်ခေါင်းဖို့ပေါ့ဒရုံးချလာကမှငါတို့ဘက်ကတရားလွန်လာလို့မပြောနဲ့ပေါ့နော်အဲ့တော့ကျွန်တော်မင်းညဒီဗီဒီယိုပိုင်းကြည့်ပြီးပို့ပြီးတော့နာကြီးတဲ့နာကြီးရတယ်ဆိုတော့ကကျွန်တော်တို့နောက်မှာဒီနေ့တင်းငေါလေးနှစ်ပုတ်ရှိပါတယ်ဘင်္ဂလားဒေ့နိုင်ငံကိုစစ်ကောင်စီဘက်ကထွက်ပြေးတဲ့သူကျွန်တော်စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေတပ်ဖွဲ့ဝင်230ကိုဒီနေ့ထိဆိုရင်ရှိလာပြီဆိုတော့ကျွန်တော်နောက်မှာလည်းဗီဒီယိုပိုင်းလေးပြန်ပြီးတော့ခြားထားပါတယ်အဲ့တော့ဒုတိယတင်းငေါလေးပို့ကတော့ဟာခါအခြေချပြူအောင်မှပြူအောင်မှုဘုံမိုးကြီးခင်းထဲအောင်နှလုံးအမောဖောက်ပြီးတော့တိတ်ဆုံးသွားဆိုမနေ့ကဒီကျွန်တော်တို့ People Spring ဆို Facebook Page ကတက်လာပါတယ်အဲ့တော့ကျွန်တော်တို့ကတော့ဝမ်းသာတယ်တနာစရာဆောင်ကြောင်းကြောင်းမှမရှိဘူးစစ်ခွေးတွေတည်တဲ့ကိစ္စတော့အဲ့တော့ပြူအောင်မှုဟင်းထဲအောင်တည်သွားတာဟုတ်ပါတယ်သူကဒီကနေထွက်သွားကြည့်လို့ညီးနေတာကြာပါပြီလေဌာနဆိုင်ရာအခမ်းအနားတွေမှာလည်းမျက်နှာမကြည့်ဘူးလေအခုကနှလုံးဖောက်လာလို့ဟာခါစိတ်ုံတခုကိုပို့ပေးမယ်မရတော့ဘူးဒီကျွန်တော်တို့ဟာခါမျိုးမှာစစ်ကောင်စီဝန်ထမ်းတူကပြောပြထားပါတယ်ဆိုတော့ကဘုံမူကြီးဟင်းထဲအောင်တည်တဲ့အသက်50အကျော်ကရှိပြီဖြစ်တည်တဲ့၎င်းဒီနေပြည်တော်မှာစစ်ကောင်းဆောင်များပေးသည့်ဖိအားကိုမခံနိုင်တော့ရေနှလုံးရောက်ခါပြီးတိတ်ဆုံးသွားခြင်းဖြစ်တည်ဟုချင်းလူခွေအဖွဲ့ CHRO ကမနေ့ကဒီကျွန်တော်ဖေဖော်ဝါရီလ6ရက်နေ့ကထုတ်ပြန်ထားတယ်ဆိုတော့ကမင်းတို့ကောင်လေးအလှည့်အသိတော့မကြတော့နော်မင်းတို့ကောင်လေးပြည်သူ့ကျိန်းစာတွေကတော့တယောက်ပြီးတယောက်တလှည့်ပြီးတလှည့်ရနားတော့မေးဆိုတော့ကျွန်တော်ဒီနေ့နောက်မှာဆော့ဆော့ကကျွန်တော်ပြောသွားတဲ့ဘင်္ဂလားဒေ့နိုင်ငံတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေထွက်ပြေးသွားတာမနေ့ကဒီအရာပေါင်း230ရှိသွားပြီဆိုတော့ကျွန်တော်နောက်မှာမနေ့ကလည်းထပ်ပြီးတော့ထွက်ပြေးသွားတယ်ဗီဒီယိုဖိုင်လေးကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာမကြည့်နော်အဘသာရှိခွေးတွေတန်းစီနေရမယ်ဒေါ်ရှော့ကပ်နာဂျာဒီကိတိတပတ်ချန်အဲရာဆိုဘိုင်ကျမကြည့်နော်အခုလုံးတန်းမှုတွေဝိုင်းရိုက်နေကြရတယ်နော်မော်ဒန်ကတ်တိအောင်ဝဲရပြန်လာလို့ပါလို့ ਨੇ အဲရာမြန်မာရဲ့စီမံတော်ကိဘာဟိနီဂျာရောဘင်္ဂလားဒေ့ရှ်နိရပတ်အာဆရေဂျွန်နေရှိချီလောဘုံတာဒီကေဘော်ဒါကတ်ဘင်္ဂလားဒေ့ရှ် BGB ရပခတိကေတာဒီကေနိရပတ်အာဆရေနေတာဟုတ်ချေအမရဒီချီ BGB ရမကြည့်နော်နေရမယ်နော်တာဒီကေတော်လာဟုတ်ချေဘုံတာဒီကေအာစကေနော်အကောင်လုံးဝိုင်းတောင်းကိုရပြီနော်အလုပ်ကောင်လေးဆောက်ရှက်ကြီးမှလည်းမရှိဘူးအာချီရိုဟမတီဘီလ်ရှာကရီပရာသမစ်ဘီတာရဲတာဒက်ကေရခဟိုချီလောဘုံအာချီတာဒက်ကေမူတေနီယာဂျာဟိုချာပနာဒက်ချန်တာဒက်ပရိုတက်တာမာဂျီနော်အဘာတာရီကျန်လာရီအခုကြတော့မျက်ခွက်တွေကတမျိုးတာရာပိုရီဟီတာအာချီborder guard police bjp সদস্যদের ড্রেস পরিহিত আছে আপনারা সেই দৃশ্যটি লক্ষ্য করছেন এবং তাদের সবাইকে না না ওমাজি নেরা মো ডান্সিং না বিজেপি পক্ষ থেকে তাদেরকে নিরাপদ আশ্রয় না ওবাই একবার আউটডান্সা বোমা নিয়ে না টিটিএন লাইভে সরাসরি যুক্ত আছেন এবং আপনাদের সাথে যুক্ত আছি আমি আব্দুর রশিদ মানিক এবং আপনারা দেখছেন এখানে 100 তারিখ border guard police bjp সদস্য রয়েছে এবং তাদেরকে আমরা দেখছি তাদেরকে border guard বাংলাদেশের যে বাস সেই বাসে তোলা হচ্ছে এবং তাদের প্রত্যেক জনকে এখানে border guard বাংলাদেশের পক্ষ থেকে কঠোর নিরাপত্তা জোরদার মাঝে না না নো সিকিউর গান এর যাবো মুমুনে তাই মাঝে နော်ခိုင်ခိုင်မျိုးတက်ကြတက်ကြနော်ပြီးကျော်မင်းမင်းတို့ကျုံဆိုးဝါလာအောင်မယ်ထွက်ပြေးတာဖို့ပေါ့လေဒီကလိုက်နိုင်ငံတော့တွားရခုံလုံးတာပါလေခမကြည့်နော်တွားရခုံလုံးနဲ့အပသာစီခွေးတယ်ဖိပိတ်ကြီးနေကောင်ကြီးထားဟုတ်နော်မဲရမုံမင်းဟင်ကျော်လိုက်ရင်တော့နော်ကဘာအစစ်စတန်နဲ့အာမီ35ရှိကလေးပါလေနော်ကဲကိုမြေတိုင်းပဲနော်အဲ့တော့ကျွန်တော်လည်းဘယ်လိုပြောမလဲ၃ရက်ရှိသွားပြီဒီကောင်လေးစစ်ခွေးတွေထွက်ပြေးတဲ့ဗီဒီယိုဖိုင်လေးပဲကျွန်တော်ကြည့်နေရတယ်ဆိုတော့ဟိုဘက်ရက်ကအောက်တန်းစားဂျုံယုံမင်းနဲ့ဂျုံဆိုးကတော့ဗာမနေ့ကလည်းကျွန်တော်အကိစ္စကိုတင်ပေးထားပါတယ်ထွက်ပြေးတာမဟုတ်ပါဘူးလေဘင်္ဂလားဒေ့နိုင်ငံတို့တွားရခိုးလုံတာပါဆိုတော့ဒီကောင်လေးဘောမအောက်တန်းစားတွေကဘလိုတွေပဲဗီဒီယိုမှချပြဒီကောင်လေးကဖိပိတ်ငင်းနေဦးမှာဆိုတော့ကျွန်တော်ဒီနေ့နောက်မှာကျွန်တော်ဒီနေ့ရောက်နေလေးမနေ့ကကျွန်တော်တွားစီရလေးရှေ့တန်းနေဗီဒီယိုဖိုင်လေးရှာလို့မရရနဲ့ဟိုဘက်ရက်က
ဘောမတွေချင်းချင်းကိုက်ထားတဲ့ဗီဒီယိုမှာအရှိလေးတစ်ပုဒ်ကိုပဲကျွန်တော်ပြန်ပြီးတော့ကြည့်သွားဖို့ရှိတယ်ဆိုတခြားလူတော့မဟုတ်ပါဘူးဒီကျွန်တော်တို့ရဲ့ဦးငါမေးဆွေကိုနော်ကျွန်တော်ဒီတစ်ခါတော့လည်း respect ပေးတဲ့အနေနဲ့ဦးငါမေးဆွေကိုကျွန်တော်ခေါ်ပေးလိုက်ပါအဲ့တော့ဦးငါမေးဆွေကဘာတွေသောတာထွက်လဲဆိုတော့ဟိုတလောကဟန်ကျင်းကိုသူကိုယ်တိုင်စောက်ကူမဆိုင်ဘူးလို့ပြောတာလေဟန်ကျင်းကိုဖမ်းလို့ထောင်ထဲဝင်ရမေးဆိုရင်ထောင်ထဲမှာတက်တက်လုံးနေလိုက်မယ်ဆိုတော့ကျွန်တော် reaction လုပ်တာရဲ့ဗီဒီယိုပိုင်းဟန်ကျင်းကိုတယ်လီဂရမ် channel ကိုရောက်တော့အဲ့တော့ဟန်ကျင်းကဘာငါမေးဆွေရဲ့ပုံဝင်တင်ပြီးအောက်မှာဘာရေးလိုက်လဲဆိုတော့ဒီလူကြီးရတဲ့အကြမ်းဖက်အားပေးလုပ်တဲ့လူကြီးတဲ့အဲ့တော့ဘာအသက်ကြီးပြီးတော့ကြမ်းမပြေတဲ့တကြားရွယ်ဦးကြီးကအင်းသင်ထောင်ကိုပို့အောင်မှုအယူထောင်ကိုပို့အောင်မှာဆိုပြီးတော့ဟန်ကျင်းကအဲ့လိုပြောလာတာကိုသူ့ကိုမလေးမစားအဲ့လိုပြောရမလားဆိုပြီးငါမေးဆွေက16နှစ်မတိုင်မီကိုမင်းငါ့ကိုလာမတောင်းပါရင်ဟန်ကျင်းကိုတရားစွဲမယ်ဆိုပြီးတော့ဘာဘလို့လေးပေါက်ကွဲလဲဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်အဲ့တော့ဟန်ကျင်းဦးဆိုတဲ့ကောင်ဟာကျွန်တော်အကျန်းဖက်အားပြီးပြောတာပေါ့ဒီတမတော်ကဟုတ်လားတမတော်ဘက်ကလူလေ तू ကတမတော်ကျွန်တော်ကြည့်တော့ तू ကဒဇင်ဦးပြောချက်အရဆိုဒဇင်ဦးကဟိုတော့ကိုအောင်မင်းတို့နဲ့ပြဿနာကြီးတက်တော့တကားနော်အောင်မင်းမွေးစားခဲ့တာဟုတ်ပါဒဇင်ဦးကလိုင်းပေါ်မှာရေးတာပဲဟန်ကျင်းဦးဆိုသူတို့တွေကကိုအောင်မင်းတို့ဟန်ကျင်းဦးတို့ကတမတော်ဝင်းထဲမှာနေနေတာနေပြီးတော့မှနေတာကျွန်တော်အကျန်းဖက်အားပြီးပြောတယ်ကြမ်းမအပင်းကိုဖမ်းလိုက်လေကျွန်တော်ကြောက်လို့မဟုတ်ဘူးအေးပြောပြီဖမ်းလိုက်ကျွန်တော်ကြောက်ချင်းချင်းသာပြောနေတာပဲအေးငါဖမ်းလက်ဖမ်းလာအခုမွန်ပြည်နယ်လုံခြုံရေးမှာလက်ဖမ်းလက်စစ်ကြောလိုက်ဦးငါမင်းစိတ်ဆိုင်ခေါ်နေတယ်ကြိုက်လို့စစ်ကြောအေးကြိုက်လို့ညှင်းသေးပြီးစစ်ကြောဟုတ်လားဟာငယ်ဦးမင်းနောက်ကတမတော်ရှိတာပဲမင်းကအဲ့လိုပြောလိုက်ရင်ငါ့ကိုမင်းပြောရတူဖမ်းမှာထိကြအများကြီးနော်အခုမင်းရေးရတယ်ဟုတ်လားငါအကျန်းဖက်အားပေးဆိုပြီးမင်းရေးရတယ်ဒါပေမဲ့ဟာလားငါ့တော့မှမင်းကဟိုလာလုတ်လိုက်သေးတယ်။နော်အကျန်းဖက်အားပေးဖမ်းလိုက်ပါဆိုပြီးရောပေါ့ဗျာ။ငါအကျန်းဖက်အားပေးလည်းဖြစ်တယ်လေ။ငါ့ကိုအင်းစင်ချောင်းတော့မပို့ဘူးအယူတော်တော့ပို့မယ်ဆိုတော့မင်းကပို့ဆိုးသွားတယ်။ဟာအကိစ္စကိုပေါက်တာငါမင်းကအကျန်းဖက်အားပေးဖြစ်တယ်။ဒါကြောင့်သူ့ဥပဒေနဲ့ရေးယူဆို။တော်သေးတာဆိုတော့တော်သေးတယ်။အခုကမင်းကငါ့ကိုအကျန်းဖက်အားပေးလည်းပြောတယ်။မင်းကြီးရတာ။ဟုတ်လားသူတို့အင်းစင်ချောင်းမပို့အောင်အယူဆောင်မပို့မလို့တော့မင်းကြီးကတော်တော်ကိုလွန်တာပေါ့အဲ့ဒါတော့မခန့်တာနည်းလူကြီးရောငါ့ကိုအင်းစင်ချောင်းပို့လိုက်ဆိုပဲပြီးရောပေါ့ကွာနော်ကျွန်တော်တို့တော့တစ်ခါမှလို့မပြောဘူးအဲ့တော့မင်းကလူတယောက်ကိုလည်းပို့လာပြီပြီမင်းဆုတ်ချပြီးရေးမင်းနောက်မင်းကတမတော်ကတိုက်ရိုက်ခါမင်းစားနေတဲ့လူတမတော်ရဲ့ကုညီထောက်ပမှုမင်းယူနေတဲ့လူအဲ့တော့လူပြောကငါမခံနိုင်ဘူးကွာအဲ့ရယ်ဟန်ကျင်းဦးရယ်ဘောမချင်းချင်းနေဖဲ့တော့ဘက်ခံနိုင်ဘူးတက်လားမင်းရှိမတက်လားမင်းမျက်နှာမပြရင်ပြရမယ်မင်းအဲ့ဒါကြောင့်မတက်ရဘူးမင်းပါကောင်မင်းပါကတိရှိနော်မင်းပါကောင်လည်းစိတ်ပေါ့ရယ်အသက်လည်းမစွန့်နိုင်ဘူးနေပြီးတော့ဂလုံးကြုံတဲ့နေရာမှာစစ်တပ်ဝင်တော့မလို့နေရယ်မင်းဟာလားငါ့ကိုအကြမ်းဖက်အားပေးပြုံးနေမှာကဥပဒေရအရေးယူလိုက်ဆိုပြီးရောပေါ့ကွာအခုကအင်းစိတ်ထောင်တော့မပို့ဘူးအယူဆောင်ပို့လိုက်ဆိုတော့အဲ့ကိစ္စကိုပေါက်တာအဲ့ဒါကိုပေါက်တာနော်အေးမင်းစော်ကားလားဟုတ်တယ်ဒါစော်ကားတာမင်းထက်ကလူကြီးတွေကဘာလုပ်လဲကွာမင်းအောင်လိုက်လေအဲ့မင်းထက်ကလူကြီးတွေမင်းမထိဘူးလားမင်းတက်မတော်ဘဝင်းသားနေဆိုမင်းထက်ကလူကြီးတွေရှိမှာဘာလုပ်လဲပြောပြီမင်းထက်ကလူကြီးဘာလုပ်လဲပြောအေးဥပဒေကဆိုရင်မင်းကညင်းနေရောငါပုံကြီးရဲ့အောက်မှာငါတပ်ပုံရဲ့အောက်မှာပါမင်းဟာလားကြမပြည့်တဲ့တကြအုံကြီးဆိုပြီးတော့အဲ့တော့မင်းကြိုက်ထုတ်ဒီလာပြီးမင်းငါ့ကိုတောင်းပါဟုတ်ပြီပြောပြီနော်အေးမင်းငါ့ကိုကြိုက်ထုတ်ဒီလာပြီးတောင်းပါအမကဲဟန်ကျင်းဦးကြားတယ်နော်မင်းကလာတောင်းပါခိုင်းနေပြီမင်းကိုလည်းလာပြီးကြိုက်ထုတ်ဒီမင်းလာတောင်းပါနောက်လိုင်းပေါ်မှာလည်းမင်းတယ်လီဂရမ်မှာလည်းရေးနော်လူသိစင်ကြားကြီးရေးရပြင်မင်းကြိုက်ထုတ်ဒီလာဟုတ်တယ်မင်းလူကြီးကိုမင်းမတောင်းပါမင်းငါတရားစွဲမှာဟုတ်တယ်ဆွဲတင်တယ်ဦးငါမရှိတာအဲ့တော့ဆွဲမင်းကတရားစွဲမှာသာဆွဲတင်အကြမ်းဖက်အားပေးလို့ဘေးအထင်မင်းရေးတာတိတ်ဆမရှိဘူးနော်အတူအကျမ်းဖက်အားပေးဖြစ်တယ်သူ့ကိုဥပဒေရအရေးယူပါလို့တာတော်သေးတယ်အကျမ်းဖက်အားပေးတယ်အင်းစိန်ထောင်တော့မပို့ဘူးအယူတော်ပို့လိုက်ဆိုတော့မင်းကအဲ့ဒါမလေးစားတာဟုတ်တယ်မင်းကိုတော့စွဲရမှာဟဲ့ဟုတ်ဆွဲမင်းကိုစွဲရမှာဟုတ်တယ်စွဲတင်တယ်မင်းတောင်းမှန်တောင်းမှမတောင်းမှန်မင်းကစွဲမှာဟုတ်တယ်စွဲတင်တယ်ကိုလင်းငါမင်းစွဲငါမလုပ်ရတာဘာမှမရှိဘူးနော်ဟဲ့ဟဲ့ကြည်နော်မင်းအောင်လိုက်လေတန်းနဲ့နော်မင်းအောင်လိုက်ပြောတဲ့နော်မင်းပေါ်ကြောက်ကြောက်ကောင်မထင်နဲ့အေးဟုတ်တယ်နော်ကြောင်းမကန်ငါမလုပ်ရတာဘာမှမရှိဘူးဒါရောက်124ကကြီးနဲ့ငါ1900နဲ့ကြာသွားတာ။ငါမလုပ်ရတာဘာမှမရှိဘူး။ရှားရှိတော့မလုပ်ဘူး။ဒီလူဖန်ခိုင်းဒီလူဖန်ခိုင်း။အခုမင်းငါကအကျမ်းဖက်အားပေးမဟုတ်ဘဲနဲ့ကွာ။ငါအကျမ်းဖက်အားပေးမဟုတ်ဘူးကွာ။တိပါတယ်တိပါတယ်။ငါအကျမ်းဖက်အားပေးဆိုလို့မင်းကရေးပြီးတော့ဟုတ်လား။တက်ဆိုင်ကတောင်းရှိသူကအရင်ယူလိုက်ရင်အဲ့ဒါမမားနေကုန်ဘူးလား။ဟမ်။အကန့်အမပေါ့။အဲ့ဒါမားနေမှုမဖြစ်သွားဘူးလား။အဲ့လို့ဆိုရင်မင်းကဟုတ်လား။မင်းရေးလို့ဖမ်းမှတိတဲ့လူတွေရာရောဟုတ်ပါဟုတ်ရဲ့လားဟုတ်တယ်လေမှားမြင်ပြီးတော့အဖမ်းခံရကုန်လား
แม่มาไม่ย่าတော့แม้อืมโอ้มิ้นเยอะพังกันที่ก่อนเลยอายชื่อเนี่ยอ๋อดิกูมิ้นเยอะพังกันที่กูมิ้นง้าอยู่ยีบิดิอืมง้าอยู่ยีบิดิง้าหลับพังไว้ง้าช่องค้าတော့มางาได้จ้างแพ้อาไปหมดกูงาก็จ้างแพ้หมดมาหละถ้ากินพี่แล้วไล่ซี้ยงนี่แหละดูอืมอาจารย์ไม่แพ้ผู้อืมอาจารย์ไม่แพ้ผู้งาเปล่าสู้ซี้ยงนี่แหละดูไอ้หลูမျိုးโหไม่อาจารย์แพ้อาไปเปล่าหลูไม่เปล่าหลูพังไล่เลยส่วน ข้าพี่บ่ไอ้หลูไม่เปล่าหลูพังไล่ดูเลยอ่ะบ่เข้าเป็นเนี่ยงาก็ไม่บ่เข้าเป็นเนี่ยไม่ค้านไล่ดูเลยบ่หลอกเมียนี่พี่เจ้าโอเคให้เอาพี่เปล่าอืมอูเล่มั่นดิไม่ไอ้หลูไม่ลงเนี่ยงาเปล่าแล้วไอ้ล่ะเจ้าเอาดิๆๆไม่ว่าซะลงซ้ํามากรรมมาติเปลี่ยนเนี่ยไม่ไม่แล้วชอบไม่ลงเนี่ยเอ้เอาดิเปล่าดิเนี่ยเนาะงาบ่เข้าเป็นเนี่ยงาไม่ไม่เปล่าข้าแม้ไอ้หลูไม่เข้าเป็นเนี่ยตะดินน่ะติจะไม
ไม่ได้ว่ะเพราะเมียเนี่ยอยู่ได้กว่าเพราะเมียเนี่ยบ่ฮู้บ่กูว่ะเข้ามาเข้ามาบ่ฮู้เลยไอ้แล้วเมนบ่เมนเปียวลงท่องช้าไล่ได้ส่วนไอ้เจ้ามาบ่ฮู้ได้อยู่ป่าวอ่ะบ่รู้ลงเว้ยบ่ฮู้ไปคันไล่อ่ะอืมถ้าบ่ไปอยู่ไม่มาเปียซวยเลยกว่าโอเคซวยดิชินๆเลยเว้ยอืมซวยๆงามจ๋าลงกูลงออกมาลงไม่ลงออกมาลงกูลงออกมาลงไม่ลงไปอ่ะเหมเข้าดิติสสาบ่ลงกูเลยเอ้ยเปียวบีไม่ติดล่ะอืมเมงก็ลงแต่
နိုင်ငံတော်နဲ့တတ်မတော်ပေါ့နိုင်ငံတော်ပေါ့ကောင်းတာတဲ့လူတယောက်မင်းကကြပဲအဲ့ဒါမင်းသစ္စာပေါ့ဟဲ့ရောင်းနော်နောက်ကျွတ်တာအဲ့ဒါမဟုတ်ဘူးကောရဲ့ဟိုကောင်တွေကသစ္စာပေါ့မဟုတ်ဘူးငါတို့တဲ့ကိုပေါ့အမြင်မကြည့်ဘူးကိုဘလောက်ကောင်းကောင်းကိုအမြင်မကြည့်ဘူးအဲ့ဒီလူတွေကသစ္စာပေါ့မဟုတ်ဘူးမင်းကသစ္စာပေါ့ဟဲ့ရောင်းဟဲ့ဟန်ကျင်းဘူးဟုတ်ပြီနော်အဲ့တော့
တန်တရားပြောရင်ငါ့ကိုဟိုကလာဖမ်းတော့မှာပဲဆိုပြီးတော့သူ့ကိုမလေးမဆအဲ့လိုပြောရမလားဆိုပြီးငါမင်းစီကတော့တရားဆွဲထားတယ်ဗောနော်ဖက်ချောင်းနေမတိုင်ပြီးသူနေတဲ့မွန်ပြည်နယ်ကြိုက်သူကအိမ်ကိုဟန်ကျင်ကိုလည်းလာရောက်ပြီးတော့မတောင်းမှန်အောင်ဆိုရင်ဆက်ချောင်းရောင်းနေမှာဟန်ကျင်ကိုတရားဆွဲမယ်ဆိုပြီးဟိုဘက်ရောက်ကဘုံမလေးချင်းချင်းကြိုက်ထားတဲ့ဗီဒီယိုဖိုင်လေးနဲ့ပဲကျွန်တော်ဒီနေ့မနေ့ပိုင်းအောင်ဆက်ထားတယ်ဆိုတော့ကအဓိကတရားခံတော့တရားကိုပဲဒီကောင်ကောင်လှော်ပလေးတိုင်ဖြစ်တော့ပါတယ်အဲ့တော့ကျွန်တော်ဒီနေ့မနေ့ပိုင်းလေးရတော့ဒီကိစ္စလေးနဲ့ပဲအဆုံးသတ်ထားရင်ဆိုတော့ကျွန်တော်မောင်နှမရည်လည်းနည်းနည်းလေးတင်းကြီးခံပြီးတော့ကြည်ပေးပါအောင်လို့ကျွန်တော်ပြောချင်တယ်ကျွန်တော်ဗီဒီယိုဖိုင်လေးရှာလို့မရရနဲ့ဟိုဘက်ရောက်ကသူတို့ချင်းချင်းကြိုက်ထားတဲ့ဟာလေးပဲကျွန်တော်ပြန်ပြီးတော့တင်ပေးရတာဆိုတော့အဲ့တော့ကျွန်တော်ကတော့ထုံးစံတိုင်းပဲညနေကြမှာပဲနောက်ထပ်ဗီဒီယိုခါလေးတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါအောင်မယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေဗျာ